Namo Tathā Bhagavato Arahato Sammā Sambuddhassa. Namo Tathā Bhagavato Arahato Sammā Sambuddhassa. Namo Tathā Bhagavato Arahato Sammā Sambuddhassa. ที่นี่ยิ่งทานให้มาอยู่ลงงานคุยมาอยู่เอ็มมาอยู่คือตัวเองเนี่ยอยู่จริงจังนั่นแหละเตียจริงจังนี่ทุกจริงจังพี่รอเลยไปคุยโอ้สิโอ้พี่เอาเลยสินั่นแหละเตียมันนี่ตัวนี้ที่เนี่ยชอบใช่ไหมใครเนี่ยกางสีมิวมิวเนี่ยชอบดีด้วยปะพี่ยี่จิโร่ยามันแรงแรงด้วยอยู่พี่ร้องซุ่มยามันแรงแรงด้วยอยู่พุทธภาษาด้วยอยู่น้าพี่ร้องภาษาพังโซนี่ทายจาเลยก็บายอัดไว้อยู่ลุอัดลุที่เดียวธรรมะต้องลดกันนี่ดิสิว่าด้วยเดียร์และสาวนี่เนี่ยปีจมาเลยที่เนี่ยมีมาพิมาว่าสุดเด็ดด้วยเจ้ามุลุเขาเนี่ยมันยังมาผีเจ้าข้าเรียนให้ผู้บริสุทธิ์บ้างนี่สิ่งไหนด้วยเจ้าเนี่ยจานเนี่ยมีเนี่ยด้วยเจ้าอะไรเจ้าติดยาเรื่องมายังมาผีเจ้าผู้พิจารณ์ผู้พิจารณ์มีเลยไหมถ้าวิเมจะช้าในงานมันนี่แหละที่อาณาภิทัดดีเมื่อมาสักน้ำเลยเด็กเดียนาไปจะทำมาไอ้คู่หอมไม่เดียกะตัวเด็กจูมยาไปเลยไล่นั่งจริงจังไม่สวยเลยไปรวยเลยรวยกูเลยจูเลยมีอะไรไอ้คู่จูมเดียมันนี่กันหรอมุติตาอัจจ์เตียมันนิสระอัจจ์สบิโรผมมองข้างซีเปียเตียมันนิลุบโยเองที่โชคอันโชคมาอาบุอันดวงเงยดีไอเดี๋ยวนิสุญญาสุญเนี่ยเช่นนิสุสุสัยนิจาริกปกุริยาปูมยาบาร์เลยโชคนั่งเอาโชยตาองค์สีเดโชควุ่นจีธานาดาวิชีเดด้วยอันดีโลกรมดีลงงานดีมีอาชีเดทาริมมันเล่านั่นเดียวอันน่าอยู่ได้กันจะมาเล่าไหมอันดีโลสิ่งที่เส้นเลดินเนปกุเรดูเดปูมีอาบาร์เลยไอ้รออาจารย์ลูกพี่โอพี่โอยังฮับบิดปนอาจารย์ลูกพี่โอยังดีเจนดีมุริดานสุดเจนกันเจนห้องสุดเลยนักที่ไปดูดีนักที่มีนี่รู้เรื่องพอแล้วนักที่ไปดูดีไอ้ที่นักที่ไปดูดีก็รู้เรื่องสาธุตอนนี้ไหมลูกผมพี่โอ้จียาหนุ่มที่สาธุทารกเรียนมาที่ยาเขาจะมาพิจารณาไหมถ้าไม่แม่ไอ้ที่เรียนแม่พูดไม่อยากเด็กมาเลยไปที่มุดีถ้าเจ็บเลือดหายเลยส่วนทุกข์ก็ติดถ้าได้เส้นยิ้มเส้นพิษมือติดถ้าได้จ้าเส้นต่อเลยลงงานคุยมาเลือดเปล่าไปยามยามเบียร์ลุยกูเปลือบไปเพรสชาร์ดบีบีกูเปลือบไปกาซิเหล่านี้ครัว
ဒီမုဒိတာဆိုရင်စွန့်အားရှိတယ်ရှိထားတယ်ဆိုရင်အဲ့ဒီလောထန်တန်တွေကိုခံနိုင်လို့မကဘူး negative ဖြစ်တဲ့ environment negative environment ရုံးလုပ်ငန်းမှာ negative ဖြစ်နေတယ်ဆိုရင်ကိုကအဲ့ဒီ negative ဖြစ်တဲ့အရာကို positive ဖြစ်အောင်ဖြည့်ရှင်ပေးနိုင်တဲ့ပုဂ္ဂိုလ်ဖြစ်နိုင်တယ်ယာထုကြီးမှမဟုတ်ပါဘူးရတုသေးရတုငယ်ရပုဂ္ဂိုလ်တွေလည်းပဲဒီစွမ်းရည်တွေရှိပါတယ် Reader's Digest မှာဘာမှအင်္ဂလိပ်စာကိုကလေးလာတော့အဲ့ဒါဟုတ်ဖတ်တယ်ပေါ့နော်အဲ့တော့အရင်လည်းပဲภาษาไทยเต็มเหมียวเนาะ readers digest สัพพัตตุญะด้วยbite size โลขอเราอังกฤษโลမျိုးနိုင်ဝါနိုင်တဲ့အနေထားမျိုးမှာသူကျင်းချင်းနဲ့လွတ်လည်လေးပြန်ပြီးတော့ရေးထားတာသူများဒီခက်ခဲခဲလှုပ်ထားတဲ့ဟာကို digest လုပ်နိုင်အောင်ပြန်ပြီးတော့ရေးထားတယ် magazineအဲ့ဒီ readers digest မှာစာမားတွေအများကြီးဖတ်ဖို့ပါတယ်အများကြီးဖတ်ဖို့တယ်ဘုံတို့ပြီးခဲ့တဲ့နှစ်ပေါင်း30ကျော်အင်္ဂလိပ်စာလေ့လာတဲ့ချိန်ဆိုရင်ဒါအင်္ဂလိပ်စာဖတ်တဲ့လူတွေထွေးပြင်ပူးစရာရှာတဲ့လူတွေကြားထဲမှာဒါကဘာပုံမှန်ဖြစ်ပေါ်နေတဲ့updates တွေရတဲ့နည်းပါပဲသူကအင်တာနက်တို့မပေါ်သေးဘူးဒီလို wifi နဲ့ဒီ iphone တွေmobile phone တွေ touch phone တွေမပေါ်သေးဘူးreader's digest ကသူပြောရတာကဘာဘာအဓိကပြောတာတော့ဆို rejoicing ability တရားလေးရှိဖို့အရေးကြီးတဲ့အကြောင်းသူပြောတာနော်အဲ့တော့အခုပြောတဲ့အထက်မှာသူအတွက်အချိန်သိခုံမှာဆိုလို့အချိန်လေးရရင်ဒီဟာလေးကိုပြန်ကောက်မယ်အချိန်မရရင်ကိစ္စမရှိဘူးသူကအဓိကမဟုတ်အဓိကပြောချင်တာတော့ဘုံမလို့ဝမ်းမတာနိုင်ဘူးဆိုရင်ဝမ်းတာတဲ့စိတ်မုဒိတာဖြစ်တဲ့စိတ်မဖြစ်နိုင်ဘူးဆိုရင်သူ့အစာဘယ်သူကဝင်လာမယ်ထင်တော့စိတ်ညစ်တာဝင်လာအလွယ်တကူစိတ်ညစ်တယ်အစအစအရာရာပြည့်စုံတဲ့ပုဂ္ဂိုလ်ကဒီပျော်ရွှင်တဲ့မုဒိတာအကျင့်ကိုလုံးမထားတဲ့အတွက်ကြောင့်မလို့အလိုလိုနေနဲ့မပြည့်စုံတဲ့အရာ short coming တွေအဲ့ဒီအရာတွေကိုမတွေးတွေးအောင်ဟောသူကသွားတွေးတယ်တွေးပြီးဆိုရင်လည်းတောင်းတာကသူကလက်မလွတ်နိုင်အဲ့ဒီအတွေးနာမှာပဲတဝဲလဲလဲဖြစ်နေအဲ့ဒါကြောင့်ကိုရွေးချယ်နိုင်ခွင့်ရှိတယ်ရွေးချယ်ရမယ်ရွေးလဲရွေးချယ်ကြတယ်လူတွေဒါမှမဟုတ်ရွေးချယ်တဲ့နေရာမှာစိတ်ညစ်တာကိုရွေးချယ်ကြတာများတယ်စိတ်ညစ်တာရွေးချယ်တယ်စိတ်ထဲမှာမလုံးမချုံဖြစ်တာ insecure ဖြစ်တာရွေးချယ်တယ်ကြောင်စိတ်ကိုရွေးချယ်တယ်အခုပြောတဲ့ကြောင်စိတ်မလုံးမချုံဖြစ်တဲ့စိတ်စိတ်ညစ်တာနော်နော်တခုရှိတယ် inferiority complex ဆိုတာတိမ်ငယ်တဲ့စိတ်တိမ်ငယ်
အဲ့ဒီဟာတွေကိုလူအများစုကရွေးချယ်တယ်ရွေးချယ်လို့ရွေးချယ်မှန်းမသိဘူးသူကအလိုလျောက်အော်တိုမက်တစ်ပေါ်လာတဲ့အနေထားမျိုးတစ်ဖြစ်သွားတယ်အကျင့်ကြီးတစ်ခုဖြစ်သွားတာပေါ့အဲ့ဒီအကျင့်ကိုမူရိဒာအကျင့်အစားထိုးနိုင်တယ်လို့ပြောတယ်မူရိဒာနဲ့အစားမထိုးနိုင်ဘူးဆိုရင်လင်မယားနေရောက်ကြတယ်မှာတခါတည်းအရန်ကိုချစ်လို့ လက်ထပ်ထားတယ်လင်မယားနေရောက်တာမှာတူဦးပေါ်မှာတူကောင်းတာတွေတွေးပြီးတော့မူတီတာဘွားတဲ့အကျင့်မရှိဘူးဆိုရင်ကိုမျောလင့်ချက်မျောလင့်ချက်မပြည့်တာလေးတစ်ခုအဲ့ဒီဟာကိုမသိစေကခဏခဏတွားတွေးပြီးပုံကြည့်ချက်တယ် ပုံကြီးချက်တယ်ပုံကြီးချက်တယ်ပုံကြီးချက်တဲ့ခါကျတော့အဲ့ဒီအဖြစ်ကအဲ့ဒီကျွင်းချက်ကငယ်ဒီအစအပိုင်းမှာစောအပိုင်းမှာဘလောက်ပဲတင်းငယ်တင်းငယ်ပုံကြီးချက်တဲ့ခါကျတော့သူကသူကသူကြီးသွားမှာပေါ့သူကသူကြီးသွားမှာရှိနေတဲ့ယောဂါကိုမကုစားတဲ့အတွက်ကြောင့်မလို့အဲ့ဒီယောဂါက ကြီးထွားလာတဲ့ပုံစံမျိုးဖြစ်ပေါ်လာတဲ့ယောဂအမ်ကျူရင်းပြီးတော့ကာကွယ်နေတဲ့ prevention လုပ်နေတယ်မဟုတ်နေပဲဖြစ်လာပြီးဆိုကြရသူနည်းနည်းလေးရှိနေတဲ့အချိန်မှာသူ့ကိုကာကွယ်လို့ရတယ်လေကုသလို့ရတယ်လေဒီတိုင်းမှာပဲဘဝမှာအစမပြေတာတွေရှိအစမပြေတာကို မူတီတာနဲ့ဖြည့်ရှင်းဖို့ healing ဖြစ်အောင်လုပ်ပေးဖို့ဒါတွေကလုပ်နေတယ်လုပ်မယ်ဆိုရင်လင်မယားကြားထဲမှာလည်းပဲစိတ်ဖြည့်ရှင်းမှုတွေပိုနေတယ်စကားများတာတွေနေသွားမယ်တယောက်ကိုတယောက် negative မြင်နိုင်နေသွားမယ်တယောက်ရဲ့ဆွေမျိုးပေါ်မှာနောက်တယောက်က negative မြင်တာတွေနေသွားမယ်ဒါခုခေတ်စကားနဲ့ပြောရင်တော့ EQ မြင့်ဖို့အတွက်နိလန်တွေပါပဲဘုဒ္ဓမြတ်စွာဘုရားကဘလောက်ထိမိန့်ထားတော့ဆိုတော့ဘီအီဂျီတို့ဘာမောဆာတို့ဆိုတာမူတီတာပါပဲဒီဘာမောဆာမဖြစ်ဘူးဆိုရင်တမာတိဖြစ်ဖို့လွယ်တယ် ဘာမောဆာဆိုရင်တမာတိဖြစ်ဖို့ခိုင်းတယ်ဘာမောဆာဆိုရင်မူတီတာဖြစ်ရင်တော့တမာတိဖြစ်ဖို့ကလွယ်တယ်စိတ်တည်ငြိမ်ဖို့လွယ်တာဟုတ်တာပေါ့ဘာမောဆာဆိုရင်ပျော်ရွှင်တဲ့စိတ်ရှိရင်အဲ့ပျော်ရွှင်တဲ့ပုဂ္ဂိုလ်ကသူဘာပဲလုပ်လို့သူလုပ်တဲ့လုပ်ငန်းထဲမှာစိတ်ကတည်ငြိမ်နေတယ် concentrated ဖြစ်နေတယ်။concentration ကောင်းတယ်။စိတ်ညစ်တဲ့လူကတော့သူဘာပဲလုပ်လို့ထမင်းစားလည်းပဲထမင်းစားတဲ့အာဟာရထဲမှာစိတ်မရဘူး။အဝတ်ဆန်လန်လန်ဝတ်ထားလည်းပဲအဲ့ဒီအဝတ်စားပေါ်မှာစိတ်ကမပျော်ရွှင်နိုင်ဘူး။ကာကောင်းစီလည်းပဲတလောက်ထိစီးကြည့်တယ်။ကာကိုကြည့်ပြီးတော့စီးပြီးတော့ပီတိမဖြစ်နိုင်ဘူး။စိတ်မချမ်းသာ တငယ်ချင်းနေအပေါင်းအသင်းနေရှိတယ်သူတို့ရှိတာကိုစိတ်ထဲမှာဟိုလုံခြုံလဲလို့မထင်ရဘူးဘာဖြစ်လို့တုံးဆိုတော့စိတ်ညစ်တဲ့အကျင့်ဟိုဘက်ကိုရွေးထားတာဟိုစိတ်ညစ်ရင်စိတ်ညစ်လေစိတ်ညစ်မှုမှာပို့ပြီးတော့ကျွမ်းကျင်လာလိမ့်မယ်အဲ့ဒါကိုကျင့်တာဒါကြောင့်မို့အကျင့်ကိုပြင်ရမယ် သစ္စာလေးပါးထဲမှာသမုဒယသစ္စာဆိုတာအကျင့်ကိုပြောတာဒုက္ခဖန်တီးတဲ့အကျင့်သမုဒယသစ္စာအဲ့ဒီဒုက္ခဖန်တီးတဲ့အကျင့်ကိုကြောင်းလေးပြတာပဲအဲ့လိုကြောင်းလေးပြတာအဲ့ဒါသစ္စာလေးပါးကြောင်းလဲအောင်လှုပ်တဲ့နေကတော့မကင်ရှိပါလဲလန်လန်စင်တတိတရားအခြေခံ
Eddie Raw, Pomono. Making ship out of my. Anisa so, PD, Moody Dara, Pema, that head mouse. The Marie, the mother, that head. The Marie, she the Pokuli. Pete, they save. Pushing the says. ผมหมดจะทําเตรียมไว้แต่มาโหไทยไปแล้วเปล่าอาจารย์บอกไม่แน่บ่เอออะไรเราพาลงซะณท่องนั้นเสร็จเลขคุณนี่มาเสร็จเลขคุณนี่ป้องจริงแล้วมาแม้กระทั่งแท้ๆตัวนี้นะครับสุภาพบิดอ่าเตียถ่ายพุทธภาษาเตียถ่ายนะครับตุรินาหลุดแท้ปมกไห้ เวสคอนซินบาร์ปาร์ดรอว่าตุเรนาลูกดานี่เอ็มไอทีไลปาร์ดตุเรนาลูกดานตมารีมิชิบุเซนตมารีเนียมาบุตรว่าวิญญาณตมารีเนียมาคอนเซนทรชันเนียมาคอนเซนทรชันมิชิ In the absence of concentration, Buddha won't be the chelero, so restlessness, kanamanyena, wandering mind, say lilwina. Dada Sankham leito, ye be the sandhisa and surahare, odhisa alo, odhisa and surahata, say lilwina. Say lilwina. ญาติมีอะไรอยู่ดิดาเรออุทิศลุ่นเนี่ยลงงานคุยมาลุ่นลุ่นนี่ได้ไหมลูกค้ามาปีไหนมั้งสิกาเดชายาวเนี่ยลูกถ้าอุทิศลุ่นเนี่ยอาศัยเวมาค่ะเรอาศัยเรามาเราทายนี่เลยที่มาเก้าเก้าอายุมาใส่ไหนมั้งสิกาเดชายาวนี่อะไรอุทิศลุ่นเพียงนี้ พอดีสันลงเกตอะไรจังตัวว่าตัวเรียนนั่นลบไปแล้วโอ้กลุ่มนิวนันนี่ไฮเทปจะกลุ่มนิวนันนี่ตัวเรียนนั่นลบไปแล้วตัวเย่ findings ตัวเย่ด้วยชิจักกูฮัลโหลเจ้าเนี่ยคุยกันมาปูนิดใจเนาะปูนิดองสโล To your counsel, a wandering mind is an unhappy mind. Lilun it is it. Kanamany it is it. Mabjoshin is it. Potam yasobhyara, odhisa, agudurim. Bigger than Nippon, Natanchaya, Tedra. I mean, Dinimaro, Tepamina Sindhya. ที่หาวที่โบราณเนปาลนัทเอาชาวยาเขาหอดอะไรคุณที่มันนี่ว่าที่เดียวลุยเอาหน้ากูไปจีมันละลุยเสกกูไปจีมันละแต่ช้าข้าวเสกพังกูไปเอ็กซามินลุยจีมันละสังสิจีมันละโบราณหอดอะไรโอดิซาสุระเสกจังลุยมุสุระก็ อากูดูไปมันเปลี่ยวไม่ใช่เอาเล่าแต่ไม่เปลี่ยวไม่ใช่ในมะเขาอัตตาเนี่ยมันเปลี่ยวใช่ไหมกะเลียแต่ช้ากะเลียดิวแต่ช้าจะเอาหน้าดิวตัวน่าเสียดิอากูดูเสียดิเลมิยะเนี่ยเอาใจมาเที่ยวเอากันมันเปลี่ยวใช่ไหมส่วนเที่ยวบ่มาเที่ยวมุริดามันเปลี่ยวเปลี่ยวไปส่วนไหนไป ถ้าลีเล่าหนังแค่ลาบเชียวอ๋ออะไรเรียกเราว่าลูดันเล่าหนังไปเลยสุดเลยโอ้สโนว์พิชขอรับผมอะไรดูกูเก้าหน้าดูอะไรกูเป็นชาเลยอะไรมีอะไรส่วนเล่มนี้สกับเจ้าละในตัวมันมั้งสกับเจ้าเรื่องคำอะไรไปข้าจูฮัด Nalau na chen, nalau ang piore ni tamu ni dalang.
အခုကလင်မယာကိစ္စနဲ့ဥပမာပေးပြီးတော့ပြောပြမယ်ဒါကတငယ်ချင်းကြားထဲမှာတငယ်ချင်းနှစ်ယောက်ကြားထဲမှာလည်းဖြစ်နေတယ်။မောင်နှမကြားထဲမှာလည်းဖြစ်နေတယ်။လုပ်ငန်းကုမ္ပဏီမှာကုမ္ပဏီရဲ့လုပ်ငန်းထဲမှာအထက်ကအရာရှိအောက်အရာရှိလည်းဖြစ်နေတယ်။ဒီအလုပ်လုပ်တဲ့ team တည်တည်လေးထဲမှာတာ team member တွင်မှာလည်းဖြစ်နေတယ်။မုဒိတာမဖြစ်ရင်စိတ်မတည်ငြိမ်စိတ်မတည်ငြိမ်အဲ့လုပ်ငန်းထဲမှာမပြောတော့ဘူး job satisfaction မရှိတော့အလုပ်အတူတူလုပ်တဲ့အခါတချို့ကလင်းမယားတချို့ကမောင်းနှမတချို့ကမိဘသားသမီးဒါပေမဲ့စကားပြောတာအဆင်မပြေတဲ့အခါဆိုရင်တယောက်ကိုတယောက် appreciate တန်ဖိုးထားတဲ့အနေထားမျိုးမရှိဘူးဆိုရင်မိဘနဲ့မောင်းနှမကြားထဲမှာလည်းပဲအတူတူအလုပ်လုပ်ရတာစိတ်ချမ်းသာမှုမရှိပါဘူးတိုင်းသူပြည်သားချင်းချင်းကဲတို့ကတို့နိုင်ငံချစ်တယ်တို့နိုင်ငံချစ်တို့အမြန်မာနိုင်ငံသားတွေမြန်မာနိုင်ငံကိုချစ်တယ်ဘလောက်ပဲကြွေးကြော်နေကြွေးကြော်နေကိုပြန်ပြီးတော့ဟိုပြိုင်တာအတင်းပြောတာမကောင်းပြောတာမြန်မာနိုင်ငံသူနိုင်ငံသားအကြောင်းပဲပို့ပြောဖြစ်တာဆန့်ကျင်နေဆိုရင်ကိုယ်နိုင်ငံသားကိုပဲပြန်ဆန့်ကျင်တာများလားဒါတွေကဘာလို့အတောဆိုတော့မုဒိတာလို့အတာမုဒိတာလို့အတာဘုမောနိုင်ငံရေးစကားပြောတာတော့မဟုတ်ပါဘူးမုဒိတာအရေးကြီးတဲ့အကြောင်းပြောပါတယ်လွတ်လပ်ရေးမရခင်တော့လည်းပဲကောင်းမောင်ခဲ့ပဲဆိုပါတော့ကောင်းမောင်ခဲ့ပဲအဲ့ဒါတယောက်ကိုနန်းချပြီးတော့တယောက်ကနန်းတက်တယ်ဆိုတော့အရင်အစိုးရကသူဟိုစူးစမ်းလုပ်ခလုပ်ထားတဲ့ဟာတွေအဲ့ဒါတွေကိုမမြင်နိုင်တော့မုဒိတာမဖြစ်နိုင်တော့ကိုကသူ့ကိုအာနာတုံးပြီးတော့အာသုံးပြီးတော့ဝင်စားထိုးတယ်ဆိုတော့သူ့ညံစားထိုးတယ်ဆိုတော့သူမကောင်းကြောင်ပဲပြောရတာပေါ့အချိန်ကြီးဥပမာမင်းတို့မင်းကသူ့ရဲ့နောင်တော်ကိုနန်းချသူ့ရဲ့နောင်တော်ကသူ့ရဲ့ခမဲတော်သူ့ရဲ့ဖခင်ကိုနန်းချပြီးတော့ဘရင်တက်လို့တယ်အဲ့တော့တလောက်ထိဟိုဟိုမှာဒေါက်တာတန်မြင့်ဦးတို့ပြောတာပြီးရောနောက်ပြီးတော့ဟောသူတို့ရဲ့ PhD စာရန်ထဲမှာနောက်ပြီးတော့ဟိုခွဲလွန်သွားတဲ့ဒေါက်တာမျိုးမြင့်သူရဲ့ PhD စာရန်ဘုမဟုတ်ခေါနယ်ယူနီဗာစီတီထိသွားဖတ်တယ်မင်းတို့မင်းကြောင့်ဒါလူတွေတလောက်ထိက enlightened မောနာသူပြီးတော့အတိညာရှိတယ်။ဘယင်ဆိုပြီးတော့ပြောတယ်။အဲ့လိုပြောပြမယ်။သူ့နောင်တော်သူ့ခမဲတော်လက်ထက်မှာကောင်းတဲ့အရာတွေကိုသူကဂုံယူပြီးတော့ပြောနိုင်တဲ့အနေထားမှာမရှိဘူး။အဲ့လူလိုက်နောက်ပိုင်းမှာလည်းပဲဘုံဘုံတို့ပြစ်စုံပန်ဆိုရကအတိတ်ဆိုရကိုပဲနေရာမှာတော့ကောင်းတယ်ဆိုပြီးတော့အမ်မုဒိတာစိတ်နဲ့မုဒိတာနှလုံးသားနဲ့မုဒိတာ attitude သဘောထားမြင်တယ်ပြန်ပြီးတော့သုံးသပ်တာမျိုးတွေအမ်ဘုံမတော့မကြောက်ဘူးတခြားလူတွေကိုလည်းမေးကြည့်တယ်ကြောက်ဘူးလားဆိုသူတို့လည်းမကြောက်ဘူးဆိုလိုတာကတတိုင်းတပြည်လုံးအနေနဲ့မုဒိတာလို့နေတာပေါ့ဘုံမုံတို့တန်ခါးတွေလည်းအများကြီးလို့ပါတယ်ဟိုဘက်ကြောင်ခုနားမှရှိတဲ့ကြောင်နေတို့လည်းပဲခုလိုပဲ
ကြိုးစားပြီးတော့ဌာနပြုတာမုရိဒာလုပ်ဖို့အာမေ့သွားရင်အဲ့ဒါပြန်ဘက်တွေဖြစ်သွားတာပဲပြန်ဘက်တွေဖြစ်သွားရင်ဒါပူပေါင်းဆောင်မှုနေသွားတယ်သာသနာဝန်ထမ်းဘုရားသားတော်တွေတော့မှဘုရားသားတော်တွေကြားထဲမှာတော့ဒီလိုဖြစ်နေရှုညီမတူတဲ့ရိတ်သားတို့နောက်ပြီးတော့အမ်တန်ခါခိုင်းဆိုတာလည်းပဲဒါဆရာသမားအစဉ်ဆက်ကိုပြောတာဆရာသမားအစဉ်ဆက်မတူလို့ခိုင်းခြင်းမတူလို့သူတို့ရေးတဲ့စာကိုဘလောက်ပဲကောင်းအောင်တို့မဖတ်ဘူးတို့စာတင်တာတွေတို့တပည့်တွေကိုအမ်ဖတ်ခွင့်မပေးဘူးအဲ့စာတွေဖတ်ပြီးတော့ဖြည့်တယ်ဆိုရင်အကြပေးတယ်ဆိုတဲ့အမြင်တွေတချို့တော့ကြားဖို့မှကြားဖို့မှတချို့လူနေစုလူနေစုဒီလိုစိတ်ထဲမှာမုဒိတာမဖြစ်နိုင်တဲ့ပုံကိုယ်တွေအဲ့ဒါမျိုးတွေလောက်တယ်အဲ့ဒီတော့အဲ့လိုလုပ်တယ်ဆိုတာကလုပ်တဲ့ကိုမဟုတ်နေကန်ရှင်ကိုယ်တိုင်လည်းပဲမဝန်အော်ဒီဝမ်းမြောက်ဝမ်းသာမှုမရှိဘူးစိတ်မချမ်းသာဘူးသူများတွေစူးစမ်းတာသူများတွေအောင်မြင်အောင်ကြည့်ပြီးတော့လည်းပဲသူတို့ဟာဝမ်းမတားနိုင်စိတ်ထဲမှာလူလူနေပြီးတော့ insecure ဖြစ်နေတယ်စိတ်ထဲမှာနေပြီးတော့ကြောက်စိတ်တွေဖြစ်နေတယ်ကြောက်စိတ်ဖြစ်တဲ့ခါကျတော့ဘာလုပ်တော့ဆိုကျူပင်ခုတ်ကျူငုတ်မချမ်းဆိုတဲ့အတိုင်းဖြက်စီးဖို့ရှင်းလင်းဖြစ်ဖို့အဲ့လိုပဲကြိုးစားတော့ပြာပါဒသင်္ကပ္ပလို့ပြာပါဒအဲ့ပြာပါဒသင်္ကပ္ပဖြစ်တယ်ဆိုရင်ကမ္မသင်္ကပ္ပမဟုတ်တော့ဘူးဒါကြောင့်အပြာပါဒသင်္ကပ္ပဖြစ်နေကြမှာမေတ္တာလည်းဖြစ်နိုင်တယ်အခုပြောတဲ့မုဒိတာလည်းဖြစ်နိုင်တယ်ဒါမုဒိတာကတမာရိတွေထဲမှာလည်းပါတာမဟုတ်ဘူးဒါမှသင်္ကပ္ပထဲမှာလည်းပဲပါတယ်လို့ဆိုတာကျုပ်တို့ပြည်စည်းဆိုင်ရာဘလောက်ထိပဲတိုးတက်နေတိုးတက်နေမုဒိတာမဖြစ်ဘူးဆိုရင်ကိုယ့်ရဲ့ပျော်ရွှင်မှုနှုန်းကမပြောပါတော့ပါဘူးပမုတ်တင်နဲ့တောင်ကြီးမှာဝါဆိုတယ်46နှစ်ကြာတဲ့အခါကျမှတောင်ကြီးမြို့မှာပြန်ပြီးတော့ဝါဆိုရတာပါပမုတ်တို့ပြည်ကြီး46နှစ်ကတောင်ကြီးမြို့ဆိုရင်အစအစအရင်ကခက်ခဲပါတယ်အဝိစီတွင်းနေတူးတဲ့ဉာဏ်ပညာတွေကျယ်ပြန့်ကြမရှိသေးဘူးရေးသိရှာပါတယ်အဲ့ဒါတွေမကောင်းဘူးဘတ်စကားတို့ဘာလို့ဆိုနေပဲဟိုးဟီနိုကားကြီးတွေဟိုခေါင်းပြန်ဟီနွေးတွေအဲ့ဒါပဲသုံးညာတန်ကြီးကောလိချောင်းသားဆိုအဲ့တုန်းကတိုက်သူမဖြစ်သေးဘူးတန်ကြီးကောလိချောင်းသားဆိုတော်တော်များများသူတို့ကောလိကိုလမ်းလျှောက်ပါကြတာကိုပိုင်ကားတွေလည်းနေတယ်ချင်းတန်ကြီးကနေပြီးတော့တခြားဒေသကိုသွားတယ်ကားတွေဆိုနေจิตကားတွေจิตကားတွေများဆိုလိုတာက46နှစ်အတွင်းမှာဖြစ်ပေါ်လာတဲ့ယဝတ္ထပစ္စည်းတိုးတက်မှုကအယံကိုမမတ်မိနိုင်လောက်အောင်ပဲကားတွေလည်းအယံညာလမ်းတွေလည်းအယံကောင်းမီးတွေလည်းကောင်းအခုပုံမလို့ရှင်းပြနေတဲ့ဗုဒ္ဓတက္ကသိုလ်စင်တာမြို့ထဲမှာမဟုတ်ဘူးမြို့ကားနဲ့ဆိုမြို့ရန်နေလာတာ15မိနစ်လောက်စီးရတယ်အဲ့ဒီမှာမီးလင်းနေတယ် Wi-Fi ရတယ်အဲ့ဒါမျိုးအစာဦးကြီးတွေအများရဲ့အလူနဲ့ဆောက်နေကြအဲ့ဒီတော့တခြားမြို့တွေမှာလည်းဒီတိုင်းပဲပေါ့ရန်ကုန်တို့မန္တလေးတို့ဒီတိုင်းပဲ
ဒါပေမဲ့ရုပ်ဝတ္ထုပစ္စည်းထိုးတက်လာတဲ့နေရာမှာပို့ပြီးတော့များလာတဲ့အခါကိုယ့်ရဲ့မုဒိတာနှုံးကမုဒိတာအင်အားကမလိုက်နိုင်ဘူးဆိုရင်သူများကိုအားကြတယ်နဲ့သူများကိုကြည့်ပြီးတော့တိတ်ငဲတာနဲ့ကြည့်ပြီးတော့မနာလိုတာနဲ့အဲ့ဒီစိတ်တွေနဲ့ပဲဝတ္ထုဝန်ပိုးတွေဖြစ်နေမှာပေါ့ဒါကြောင့်မလို့မုဒိတာပွားဖို့သိရည်ကြည်ပါလေမုဒိတာမပွားနိုင်ဘူးဆိုရင်နည်းနည်းလေးအမြင်မတူတာနဲ့နှကိုင်းဖြစ်သွားတယ်နှအုပ်စုဖြစ်သွားတယ်နှသိမ့်ဖြစ်သွားတယ်ဌာနပြည့်တဲ့ပုဂ္ဂိုလ်ခြားတယ်မှလည်းဖြစ်တာပဲတခြားဒေသတွေတခြားနယ်ပယ်တွေမှာတော့ပိုးဖြစ်တာပေါ့ဝင်ဖြစ်တာအဲ့ဒါကြောင့်မလို့မုဒိတာဖြစ်တယ်ဆိုရင်ဒါညဉ့်ညွတ်ကြောင့်လည်းဖြစ်ပါတယ်ဝိနည်းပါဠိတော်ထဲမှာတမေကောဟိတံကောသမောဓမာနောအာဝိဓမာနောဧကုတ်တေသောဖာသူရတ္တိဖာသူရတ္တိဆိုတာက harmonious living အေတူဘူးမြနေနံစွမ်းရှိတဲ့အတိုင်းဝန်ကိုပြောတာဘယ်လိုအေတူဘူးမြတော့လူတိုင်းကဘယ်လိုလုပ်ပြီးတော့ပြောရှင်နိုင်တော့ပြန်ဆိုတော့အဝိဝဒမှာနော်ခဏခဏစကားမများမှာခဏခဏစကားများတယ်ဆိုရင်သူကအဲလိုပဲအေဒူဘူးမြား harmonious living မဖြစ်နိုင်ဘူးခဏခဏစကားမများဘယ်လိုမှသမောဓမှာနော်မုဒိတာရှိရမယ်မုဒိတာရှိရအဲ့လိုမုဒိတာရှိတယ်ဆိုရင်တမကောဟိတံကိုအပိုင်းဝိုင်းနော်တံကအပိုင်းဝိုင်းဖြစ်ဖြစ်လူအပိုင်းဝိုင်းဖြစ်ဖြစ်ညင်ညွတ်တယ်ညင်ညွတ်တယ်အဲ့ဒီလိုညင်ညွတ်ပြီးတော့နော်တူဦးတူဦးရဲ့လှုပ်ရံတူဦးရဲ့ကြိုးစားမှုတူဦးကအသေးမှပြုပြီးတော့မုဒိတာဖြစ်တယ်ကုမ္ပဏီဖြစ်တဲ့တိုင်းပြည်ဖြစ်တဲ့မြို့နယ်ဖြစ်တဲ့အတိုင်းဝိုင်းဖြစ်တဲ့အသင်းအဲ့ဒါမျိုးဆိုရင်ဖာတူဝရတိအေတူဘူးမြနေနိုင်တယ်အေတူဘူးမြနေနိုင်နေမှာကောအေခုတ်တည်တော့ရင်မှန်းချက်အတူသူကတလေတဲ့စီတခီတဲ့သွားဆိုတဲ့စိတ်ဓာတ်မျိုးရှိတယ်အေခုတ်တည်တော့on the same page ခေါ်တာပေါ့အတုံးပြူတယ်မူချင်းတူတယ်လို့ခေါ်တာပေါ့မူချင်းတူအောင်စိတ်ရှိရှိနဲ့ဆွေးနွေးတာတွေဒီဘောမှာတူနားလဲအောင်ကြိုးစားတာတွေအစမပြေမှုရှိရင်လည်းပဲအမယူနေရှိနေမှာတူကိုတူခွင့်လွတ်တာတွေအဲ့ဒါမျိုးတွေလုပ်တယ် forgiveness ကလားပဲနေလာတော့မုဒိတာနေလာတာကိုဟာကိုမုဒိတာလုံနေကိုရဲ့လုပ်ငန်းကိုကိုဟာကိုစူးစမ်းမှုကိုကိုကျင့်တတ်ပြီးတော့ satisfaction life satisfaction ရှိနေတဲ့ပုဂ္ဂိုလ်ဟာသူများကိုအလွယ်တကူခွင့်လွတ်နိုင်ပါတယ် forgive လုပ်နိုင်သူများကိုခွင့်မလွတ်နိုင်တဲ့ပုဂ္ဂိုလ်ဟာသူ့ကိုယ်သူလည်းပဲခွင့်လွတ်ဖို့ခိုင်းပါတယ်သူမိသားစုလည်းခွင့်လွတ်ပေးဖို့ခိုင်းပါတယ်တချို့ဆိုမောင်နှမလေးတသက်လုံးစကားမပြောမောင်နှမအရင်ချာအဲ့ဒါကြောင့်မလို့မုဒိတာဘွားကြပါမုဒိတာအကျင့်နဲ့လုပ်ပါမိဒါအကျင့်နဲ့လုပ်ပါဓမ္မတောင်းလို့အနေနဲ့ပြောမယ်ဆိုရင်ပဲဒါချွေးနေစားတဲ့အနေပြီးတော့အုံရံပုံငွေတွေစုဒီဓမ္မတောင်းလို့လုပ်ငန်းဖြစ်အောင်တရားတော်တွေကိုအလွယ်တကူဖြန့်ဝေနိုင်အောင်အလွယ်တကူရှားနိုင်အောင်နာပြီးတော့တစ်ခါတစ်ခါအလောအနေပြန်လာတော့အရန်ပင်မဲ့နေပြီဒါပေမဲ့လိုအပ်တဲ့နေရာမှာသွားပြီးတော့ဟုတ်တရားပွဲတွေရိုက်ပြီးတယ်အမ်ဒီဓမ္မတောင်းလို့အလုပ်တွေလုပ်တယ်ဆိုတော့ဒါ
generosity siddhana mahobu ayang ko kong yu siya kao ne alo kong yu siya kao ne hari ko lo bida hari adari ko mija mija pyan tuya me siya roi di doro miya miya ya te yao luen nai ao subiro le jukare dhamma tang lo ne sa biro lo le kari ha om အကျင့်လုပ်မယ်ဆိုရင်အမနာမပေါ့စတစ်ဖြစ်တဲ့အကျင့်ကြီးတခုအာကောင်းတဲ့အကျင့်ကြီးတခုဖြစ်နေပြီပေါ့ဒီအကျင့်ဒီမုရိဒာဆိုတဲ့အကျင့်ရှိတယ်ဆိုရင်တော့အကျင့်စကားများတာသိမရှိတော့ဘူးသိမရှိတော့ဒါကြောင့်နံပါတ်၁အနေနဲ့ခါတိုင်းပြောသလိုပဲမုရိဒာကျင့်သလိုကိုယ်လုပ်ငန်းအကြောင်းကိုခန္ဓာပြန်တွေးပြီးတော့ ကိုကြိုးစားမှုအကြောင်းအောင်မြင်မှုအကြောင်းခန္ဓာပြန်တွေးပြီးတော့တနေ့ကိုတစ်ခုတနေ့ကိုတစ်ခုအဲ့လိုပေါ့နော်ဒီနေ့ပါကြောင်းတွေးမှာတော့အဲ့ကြောင်းတွေးတွေးပြီးရင်ကိုယ်နဲ့နီးစပ်တဲ့ပုဂ္ဂိုလ်လည်းပဲရှယ်လုပ်ပါဒီနေ့တော့တို့ထားတွေးတယ်ဒါလည်းပီတိဖြစ်တယ်ပဲလောက်ခဲခဲခဲကြိုးစားပြီးတော့လောက်ခဲ ကိုပြောပြတယ်လို့သူ့လည်းပဲတောင်းဆိုပါသူ့ပြောပြပါသူမုဒိတာဖြစ်အောင်လည်းပဲကိုကုညီကိုမုဒိတာဖြစ်အောင်လည်းပဲသူ့ဇာနေအင်အားတွေယူအောင်အဲ့ဒီလိုမုဒိတာအင်အားရှိတယ်ဆိုရင်ဘုံတို့မြန်မာနိုင်ငံကိုမုဒိတာတိုင်းပြဖြစ်အောင်တည်ဆောက်နေ မူဒိတာတိုင်းပြဆိုတာကတရားရဲ့အဖြစ်ကိုတရားအမြင်မြင်အောင်ကြည့်တဲ့တိုင်းပြမဟုတ်ပဲနဲ့တရားရဲ့ကောင်းကွက်ကိုတရားကကြည့်ပြီးတော့အတိမတ်ပြုတန်ဖိုးထားမူဒိတာဖြစ်တဲ့နိုင်ငံဖြစ်သွားအဲ့ဒါလေးကြီးရေးကြီးတယ် အဲ့ဒီအရေးကြီးအဲ့ကြောင့်စုပေးတယ်ဆိုရယ်စမ်းပွဲအောင်လို့စုပေးတာပဲဖြစ်ဖြစ်ဒုက္ခတော်လို့စုပေးတာပဲဖြစ်အဲ့ဒီဟာလည်းတော့မုဒိတာသဘောနဲ့ဖြစ်တဲ့ပြိုင်ဆိုင်တဲ့သဘောမျိုးနဲ့ပြိုင်ဆိုင်စေတဲ့သဘောမျိုးနဲ့မဖြစ်တဲ့ပြိုင်ဆိုင်နေစေပြိုင်ဆိုင်တဲ့သဘောမျိုးဆိုရင်အချင်းချင်းတူပြိုင်ဆိုင်တဲ့ပုဂ္ဂိုလ်သူတို့ရဲ့ယန္တုလိုမြင်သွားတာ Sujata, intention ဆိုချတာတဲ့ intention ပဲအာစိတ်ဆန္ဒရွေးချယ်နေချတော့အဲ့ပုံမူတည်ဆူရတဲ့ပုဂ္ဂိုလ်မကောင်းဆူမရတဲ့ပုဂ္ဂိုလ်တွေဆူမပြင်းတဲ့ပုဂ္ဂိုလ်တွေအရင်တွေ့တခုနှစ်ခုသုံးခုအဲ့ဒါမျိုးတွေလိုနေလို့ဆူမရတဲ့ပုဂ္ဂိုလ်အဲ့ပုဂ္ဂိုလ်တွေလည်းပဲသူတို့မှာကောင်းကွက်လေးတွေရှိတယ်အဲ့ကောင်းကွက်လေးတွေကို ကိုကအသာပေးပြီးတော့ပြောပြရဲဆိုရင်ချင်းမွန်းတဲ့စကားအတိမတ်ပြည့်တဲ့စကားတန်ဖိုးထားအပရီရှိတ်လို့တဲ့စကားကြားရရင်ဒီရှေ့ကပရီဖရန့်တယ်အော့ကွန်တက်စ်အော်နောက်ကလို့လို့တာသူကြမှာ အဲ့လိုမဟုတ်ဘဲနဲ့ပြန်ဖက်နေတဲ့အချင်းချင်းမြင်ကြတယ်ဆိုရင်ပြန်ဖက်အကြောင်းတွေ့မိတဲ့အခါမှာကိုဘာဖြစ်တော့ကိုကြောက်စိတ်ဝင်တယ်ကြောက်စိတ်ဝင်တဲ့အခါမှာနောက်ကအုံတော့အမိဂဒလာပဲလှုပ်လှုပ်တာအမိဂဒလာလှုပ်လှုပ်နေစဉ်သူကဆုံးဖြတ်ချက်မှန်တဲ့ executive brain ကလုံးဝလုံးမလုပ်နော် impulse တွေနဲ့ပဲသူကဆုံးဖြတ်တယ် impulse တင်ဆုံးဖြတ်အဲ့ဒါကြောင့်မလို့ကိုယ်ရင်ကလေးတွေကိုယ်တပည့်တွေတို့ကိုလည်းပဲမုဒိတာဖြစ်အောင်လေ့ကျင့်ပေးပါလုပ်ငန်းခွင်မှာလည်းပဲကိုယ်လုံးဖို့ခံပက်တွေ
ne saka pyo de ka du lo de ka ma su ni de ka ma ko si ya ne thwet la de ya ka mu ni da phit pe si si we sa ro mae so yin 10 minit lo a chin phi bi lo lu dai ko appreciate lo de poun san myo bu tu a ba lo de a ran le kaung de bu tu a ja lo ba lo de a ran le a mya de a sin pye de bu tu a ba lo de a ran chou sa bi lo လောက်ရတဲ့အလုပ်တွေအဲ့ဒီလိုအတိမှန်ကြည့်ရတာလေးနဲ့စနိုင်တယ်ဆိုရင်အစီအွေဒီအရေးကြီးတဲ့ကိစ္စတွေမဆုံးဖြတ်ခင်မှာဒီ executive brain ကို active ဖြစ်အောင်အရင်လုပ်ထားလိုက်တယ်ဒါခုနောက်ပိုင်း neurologist တွေ neuropsychologist တွေပြောတဲ့အတိုင်းပုံမှန်ကိုးကားပြီးတော့ပြောတာအဲ့လိုမဟုတ်ဘူးဆိုရင်တော့ကောင်းနေမှာပြန်ဖက်ပြားကိုတစ်ခါရန်သူနေမြင်ပြီးတော့negative ဖြစ်တဲ့အတွေ့အကြုံအချင်းချင်းဖြည့်စည်တဲ့အတွေ့အကြုံပြောင်းလုပ်တဲ့အတွေ့အကြုံအဲ့ဒီအတွေ့အကြုံများနေတယ်ဆိုရင်ကိုကဘယ်လိုလုပ်ပြီးတော့ဒီနိုင်ငံကြီးဒီဌာနတော်ကြီးကိုကြည့်ပေါင်းတော့မှာတော့ဘုဇင်ခုနပါးထဲမှာတော့ပိဋိတံဘောဇင်ဆိုရရှိတယ်ဒါမုရိဒာရဲ့သဘောမျိုးပဲနည်းနည်းကြွားတာလေးရှိပါတယ်မုရိဒာတော့သူကပို့ပြီးတော့ပို့ပြီးတော့ဆိုရတယ်မုရိဒာတော့သူ့ရဲ့သူ့ရဲ့ strength သူ့ရဲ့အင်အားတို့ prosocial ဖြစ်တယ်ဖြစ်ဆိုရဖြစ်တယ်ဆိုတာကသူ့အတွက်သူမုဒိတာဒီကုံယူရတယ်မကောက်တခြားလူတွေကိုလည်းပဲကုံယူတခြားလူတွေကိုကုံယူတဲ့အတွက်ကြောင့်မလို့သူ့ကိုယ်သူကုံယူတဲ့နေရာမှာအဲ့မှာအတ္တနေသွားတယ်အဟုတ်လူမဖြစ်တော့တခြားလူတွေကိုကုံယူရဲတဲ့တတ္တိဆိုတာကနဲတဲ့တတ္တိမဟုတ်ဘူးကိုအာမြင်မှုတွေမှာကိုယ်ဆရာသမားခန်းကဏ္ဍပါကိုမိသားစုခန်းကဏ္ဍပါတခြားလူခန်းကဏ္ဍပါတယ်အဲ့ဒီဟာမျိုး acknowledge လုပ်နိုင်ဖို့ဖွင့်ပြောပြီးတော့တခြားလူရဲ့ခန်းကဏ္ဍကိုဝန်ခံဖို့ဆိုတာကြောက်စိတ်ရှိတဲ့ပုံစံတွေမှာမဖြစ်နိုင်ပါဘူးကိုယ့်ကိုယုံကြည်တဲ့ပုံစံဒီလိုသူများကိုယ့်ရဲ့ဘဝထဲမှာသူများရခန်းကနာကို acknowledge လုပ်လိုက်လေုံနဲ့ကိုမှဘာမှဆုပ်ယုံမသွားအောင်ဆိုပြီးတော့သူ့ကိုယ်သူယုံကြည်တဲ့ပုဂ္ဂိုလ်အမှပဲပြောရတာမဟုတ်ရင်တော့ငါကြိုးစားလို့လို့ဖြစ်လာတဲ့ငါဆိုပြီးတော့ငါရည်များနေတာပေါ့ self centered များနေဒါကြောင့်မုဒိတာပွားတဲ့ခံမှာမုဒိတာအကျင့်လုပ်တဲ့ခံမှာကိုယ်အကြောင်းမုဒိတာဖြစ်အောင်တွေးုံနေမှာကောကိုယ်နဲ့ပတ်သက်တဲ့ကိုမိသားစုဖော်ဝင်နေကိုဘဝတွေရောက်လာတယ်ကိုဆရာသမားတွေတငယ်ချင်းပေါင်းနေတယ်သူတို့ရဲ့အခမ်းကဏ္ဍကိုပါတွေးပြီးတော့မုဒိတာအကျင့်လုပ်ပေးရမယ်အဲ့လိုအကျင့်လုပ်တယ်ဆိုတာဒါသူကအပြင်ကို expand လုပ်လိုက်တာထိုးချက်လေတို့ကျေတာဒါတို့တက်မှုရဲ့လက္ခဏာပဲတို့ချင်တို့ချင်နဲ့ဘုသူစီသွားရောက်မှဆိုတော့သူကနိုင်ရသွားပြီးတော့အုတ်တိုင်းသွားပြီးတော့တွေ့မယ်ရှေ့ဆက်လို့ချက်ချင်းမရအောင်အဲ့ဒါတော့ပါတော့ဆိုတော့ကိုမကြိုက်တဲ့လူကိုပြန်ပဲကိုနဲ့ပါတီချင်းနိုင်ရေးပါတယ်ချင်းမတူတာကုမ္ပဏီချင်းမတူတာဘောလုံးအတင်းချင်းမတူတာမျိုးနေချင်းမတူတာခိုင်းချင်းမတူတာဘာသာရေးချင်းမတူတာအဲ့ဒါမျိုးတွေမတူတဲ့လူတွေ ਨੇ သွားပြီးတော့တွေ့တဲ့အခါမှာကို limit ကိုကိုပြန်တွေ့အဲ့ limit ကိုလည်းပဲကျော်အောင်ကျော်လွှားနိုင်အောင်လုပ်နိုင်တယ်အကျင့်ပဲအကျင့်နဲ့လုပ်ပေးမယ်ဒါကြောင့် ကိုနဲ့မပတ်သက်တဲ့လူတွေဒီစိတ်နဲ့သူတို့ရဲ့ကောင်းကြောင်တွေတွေးတဲ့အခြေအနေလောက်ချင်းတ
ไปเยมาปัตตะดาวกลุบตวาระคามาล้ํามาตะญัสีแลณีเดลูดิปั้นเปนี่ลุบณีเดปกโกดิไอ้ที่ห่าโกจี้พี่รอปิติผิดอ๋อปิติผิดอ๋อတွေ့ကြည့်ပါလားတစ်မိနစ်လောက်ပဲကြာပဲနာဟိုဘတ်စကတ်သမားတွေခီးတယ်ဒီလိုပဲမြို့ကြီးတွေမှာဆိုတာခီးတယ်ဒီအားကိုရတယ်ဘတ်စကတ်အဲ့ဒီဘတ်စကတ်ဆရာတွေdriver တွေသူတို့အပေါ်မှာမူတီတာနေနည်းနည်းပွားကြည့်ပါလားပွားကြည့်ရဲ့ဆိုရင်သူတို့မှလည်းပဲစိတ်ပြေစမှုတွေနေသွားမှာအောက်ဆွေမြုပ်မှာအဲ့ဘတ်စကားပေါ်တက်မယ်ဆိုရင် good morning driver good afternoon driver အဲ့လိုပြောတယ်ဆင်းပြီဆိုရင်လည်း thank you driver အဲ့လိုပြောတယ်အဲ့လိုပြောတဲ့အတွက်ကြောင့်မလို့အောက်ဆွေမြုပ်တဲ့က driver တွေကတခြားမြုပ်อ่ะdriver တွေတက်ပို့ပြီးတော့ယဉ်ကျေးပါတယ်လမ်းနဲ့မြို့ထဲမှာဆိုရင်တခါတည်းသူ့နဲ့ငါသူ့တဲ့ငါအလူရက်ကမောင်းနေရတခြားလူဘာဖြစ်ချင်းဖြစ်ဂိမ်းမဆိုင်ဘူးအဲ့စိတ်တွေဖြစ်လာအဲ့ဒါမူရိတာတက်ယဉ်ကျေးပါတယ်မူရိတာအကျင့်ကိုအလွယ်တကူလုပ်နိုင်တယ်ကိုယ့်ဟာကိုအိမ်ဝယ်ထားတယ်ကိုယ့်အိမ်မှာနေတယ်ဆိုရင်ဒီအိမ်ကိုဝိုင်းဆောက်ပေးတဲ့ engineer တွေ design ထွက်ဆွဲပေးတဲ့ architect တွေအောက်ခြေဝန်ထမ်းတွေဆောက်လေးဝန်ထမ်းတွေအော်သူတို့ရဲ့လုပ်အားဒီထဲမှာပါတယ်ငါတို့အားလည်းအများကြီးပါတာပေါ့ကိုယ်တိုင်လုပ်အားလည်းအများကြီးပါတာကိုယ်တိုင်ကြည်ရောင်းလာအောင်ထပ်ပံပေးတယ်ကိုယ့်ရဲ့မိဘတွေဆရာသမားတွေလေးမရေးချရှိအောင်လုပ်ပေးဖို့ကိုသူတို့ရဲ့ခန့်ကန်တာလည်းပါတော့သူတို့ရဲ့အခန့်ကန်တာကိုအတိမတ်ပြုခြင်းအဖြစ်ကိုယ့်ရဲ့အိမ်ကဘာမှမလျော့အောင်တော့တံဖိုးလည်းမလျော့အဲ့ဒီလူတွေကကိုယ့်ရဲ့အိမ်ကိုလာပြီးတော့လည်းမယူနိုင်ဘူးကိုယ်ပိုင်တာကိုယ်ပိုင်တာဒါမဲ့သူတို့ရဲ့အခန်းကဏ္ဍကိုအတိမတ်ပြုလိုက်တဲ့အကြောင်းမို့ကိုယ့်ရဲ့စိတ်ကအယံဟုတ် relax ဖြစ်သွားကြောက်စရည်နေသွားတယ်ကြောက်စရည်နေသွားတယ်ဒါကြောင့်မို့လို့မုဒိတာအကျင့်လုပ်ပါလုပ်တဲ့နေရာမှာကိုယ့်နိုင်ငံနဲ့မကောက်ကိုယ့်ဘေးနားနိုင်အတေးုပ်ဖြစ်အလောက်များတဲ့လူဦးရေနဲ့တခါတော့သူတည်ငြိမ်နဲ့တည်ငြိမ်အောင်စီးပွားရေးနဲ့တိုးတက်အောင်ဉာဏ်ပညာနဲ့တိုးတက်အောင်နောက်တခြားနိုင်ငံမှာကျောင်းသားတက်တယ်တရုတ်ကျောင်းသားတွေလည်းအများကြီးပဲUnited Kingdom ဆိုရင်ဒီနှစ်ဒီနှစ်ကိုတပေါင်းကျော်တယ်အမေရိကဆိုပိုများမှာဩစတြေးလျဆိုလည်းများအဲ့လိုသူတို့ကြိုးစားတာအရင်ကြိုးစားပြီးတော့လုပ်တာကိုကိုယ်စိတ်ထဲမှာမုဒိတာဖြစ်ပြီပါထိုင်းနိုင်ငံဟိုးအရင်တော့မြန်မာနိုင်ငံနဲ့ဘလောက်ပဲစစ်တေဖြစ်ခဲ့ဖြစ်ခဲ့ဒီလိုသူမိခိုးပြီးတော့နေရတဲ့နိုင်ငံပဲမိခိုးရတဲ့အချိန်ကပိုများပါတယ်စစ်ဖြစ်တဲ့အချိန်ကနည်းပါတယ်နာသူတို့စီမှာကိုနိုင်ငံသားတွေသွားပြီးတော့တန်းနဲ့ကြည့်ပြီးတော့လွတ်လုပ်တယ်။ကိုနိုင်ငံလူတွေကိုအားကိုးရတာပဲ။ကိုနိုင်ငံလူတွေလည်းပဲသူတို့အားကိုးပြီးတော့အလုပ်လေးတွေရတာ။တခြားနေရာတွေအများကြီးရှိပါတယ်။ပူပေါင်းဆောင်ရွက်တဲ့နေရာ။ထေရဝါဒဗုဒ္ဓဘာသာတူတန်းချင်းလဲ။ဟုတ်တာပေါ့။တခြားနိုင်ငံတွေအများကြီးပဲရင်းနှီးတာတွေရှိအဲ့ဒီလိုဖြစ်တဲ့ခံကြတော့ထိုင်းနိုင်ငံကသူတို့ကြိုးစားပန်းစားနဲ့နိုင်ငံတိုးတက်အောင်လုပ်တဲ့ဟာတွေအဲ့ဒီဟာတွေကိုကိုယ်ကမူတည်တာဖြစ်ရင်သူတို့ကိုကြည့်ပြီးတော့ကိုယ့်ရဲ့စိတ်ထဲမှာမခံချင်စိတ်လည်းမဖြစ်တော့မ
mudita ဖြစ်တဲ့ ਉਹ နောက်ကခရောင်းကပြောသလိုပဲ exactly brain အလုပ်လုပ်နေဆိုတော့ creative ဖြစ်တဲ့တယ်နော် creative ဖြစ်အကြံကောင်းနေပေါ့တယ်သူများကိုသွားပြီးကြည့်ပြီးတော့တင်ငယ်တဲ့လူကအကြံကောင်းမထွက်ပါဘူးကျိုးစားလူကိုသွားကြည့်ပြီးတော့စိတ်ထဲမှာကြောက်စီဖြစ်တဲ့လူအဲ့လူရဲ့ ਉਹ နောက်ထဲမှာလည်းအကြံကောင်းနေမှာပေါ့နေအမြင်တဲ့လူကိုကြည့်ပြီးတော့ jealous ဖြစ်တဲ့လူကြေးဝင်တဲ့လူမနာလိုမှုတွေစိတ်ဖြစ်တယ်အဲ့လူရဲ့စိတ်ထဲမှာလည်းအကြံကောင်းညံကောင်းနေမှာပေါ့ပေါ့ဒါတိတ်မပညာဒီနေ့ပြောတယ်ဘုရားမြတ်စွာဘုရားတော့ပြီးခဲ့တဲ့နှစ်ပေါင်း2600ခရီးပြောတာမြန်မာနိုင်ငံတို့တဲ့အောင်ဆိုရင်အကြံကောင်းညံကောင်းရှိတဲ့လူအများကြီးပေါ်လာမှာလေငါးဆယ်ဆယ်ယောက်နဲ့ဟိုလူအယောက်20 30နဲ့ဖြည့်ရှင်းနေနေပြဿနာမဟုတ်ဘူးတိုးတက်အောင်လုပ်နိုင်တဲ့အရာမဟုတ်လူအများကြီးอ่ะအကြံကောင်းညံကောင်းနေသူ့နယ်ပယ်နေသူသူရှိနေမှာဒီနိုင်ငံတိုးတက်မှာအဲ့ဒါကြောင့်ဒီနိုင်ငံတိုးတက်စေချင်တယ်ဆိုရင်mudita ဆိုတဲ့ positive emotion ကအထောက်အကူပေးပါတယ်အများအထောက်အကူပေးပါမရှိရင်မဖြစ်ဘူးလို့ဆိုရတော့ပါပဲဒါကြောင့်တရားနာပေးတတ်များ mudita အကျင့်လုပ်နိုင်ပါစေအိမ်ရနေပြီးတော့အလုပ်သွားတာတောက်လျှောက် mudita လုပ်နိုင်တယ်သူများအိမ်ကြီးကြည့်သူများကားကြီးကြည့်ကိုအော်မောင်းနေတဲ့ကားကိုမောင်းနေတဲ့လမ်းပေါ်မှာလမ်းအများကြီးပိုကောင်းလာတယ်အဲ့ဒါကြီးကြည့်ဓာတ်တိုင်တွေရှိတယ်ဈေးဆိုင်တွေရှိတယ်အဲ့ဒါကြီးကြည့်ပြီးတော့ဩဒါအချင်းချင်းမိခိုးနိုင်အောင်ကြိုးစားထားကြတာအဲ့လိုမုဒိတာနဲ့ယုံကိုရောက်တာအလုပ်ကိုရောက်ပါစိတ်ထဲကမပင်ပန်းလို့နေမကောင်းခုလောမယ့်အလုပ်ကိုလုပ်တဲ့နေရာအတွေ့ကောင်းကောင်းလေးသူ့အသူအတွက်ထွက်လာတယ်တရားနာပိဋကများအလုံးမုဒိတာအကျင့်အာကောင်းပြီးတော့တိုင်းပြည်ရဲ့လူမှုရေးပြဿနာစီးပွားရေးပြဿနာကဘာကြီးရဲ့လူမှုရေးပြဿနာစီးပွားရေးပြဿနာဝိုင်းဝန်းပြီးတော့ဖြည့်ရှင်ပေးနိုင်တဲ့ပုဂ္ဂိုလ်များပါဠိမရှင်များဖြစ်ကြပါစေ။